မနေ့ရှင်ပြိုင်ကစားခဲ့တဲ့ထိုင်းနီတူပွဲစဉ်27ရက်ပွဲစဉ်တစ်ခွဲအဖြစ်ရွေးမိုးအောင်ရဲ့ရာယောင်အစီအသေးဟာပရိယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။နောက်ဆုံးနှစ်ပွဲဆက်ရှုံးပွဲတွေ့ထားတဲ့ရာယောင်အစီအသေးဟာတန်ရာပြန်လဲတက်တာလာရွေးမိုးအောင်ကိုယခုပွဲမှာတောင်ပန်နေရာကနေပွဲထွက်လာသေးခဲ့ပါတယ်။ဝဲကစားကြိမ်6မိနစ်မှာအသင်းဖော်ရဲ့ ဝဲကစားကြိမ်7မိနစ်မှာအသင်းဖော်ရဲ့ပေးပို့မှုကနေလူမိုးအောင်ကောင်းတိုက်ကိုသူရဲ့ကြိုးစားခဲ့ပေမယ့်ပြိုင်ပန်းနောက်ခံသူရဲ့ကျုံးပယ်ခြင်းခံခဲ့ရပါတယ်။အဆိုပါဖြစ်စဉ်မှာကွင်းနေတိုင်းကပင်နယ်တီအဖြစ်သတ်မှတ်ပေးခဲ့ခြင်းမရှိဘဲငင်းပယ်သွားခဲ့ပါတယ်။ဝဲကစားကြိမ်23မိနစ်မှာလေလူမိုးအောင်ရဲ့ပေးပို့မှုကိုအသင်းဖော်အလိုက်တက်ရောက်လာခဲ့ခြင်းမရှိရဘဲတွေ့ရပါတယ်။
ဝေကစားချိန်39မိနစ်မှာတော့မင်းမိုးအောင်ရဲ့ရာယောင် SC အသစ်ဦးဆောင်ကိုစတင်ရရှိခဲ့ပါပြီ။ဝေကစားချိန်58မိနစ်မှာမင်းမိုးအောင်ကိုသမားနဲ့တဦးချင်းအတွေ့အပိုက်ကံခွင့်ရရှိခဲ့ပြီးမယ်။ကိုသမားကပုတ်ထုတ်ကာကွယ်နိုင်ခဲ့ပါပြီ။ဝေကစားချိန်မိနစ်80မှာအသင်းဖော်ကဘဲတောင်ပံကနေထိုးဖောက်ဝင်ရောက်လာပြီးပေးပို့မှုကိုမင်းမိုးအောင်အပိုင်ပိတ်သွင်းခဲ့ပြီးမယ်ဂိုးပါပေါ်ကြော်တက်သွားခဲ့ပါ යි ဘုဒ္ဓမမရှိရဲ့ဂိုးပါကိုပိတ်သွင်းခွင့်ရရှိခဲ့ပြီးမယ်ဘဲချော်သွားခဲ့ရသောတွင်ကိုတကုတ်နှစ်နာသွားခဲ့ရပါ යි ငါးကြိမ်အချိန်ပေါ်မှာနှစ်ဖက်ကစားသမားများအခြေအသေးဖြစ်ပွားရာကနေတစ်ဖက်တဦးစီအနီကပ်ပြထုတ်ပေးခံနိုင်ရပါ යි ဝေအပီမှာတော့မင်းမိုးအောင်ရဲ့ညာရောင်အကြီးအသေးဟာဖရင့်ယူနိုက်တက်အသင်းကို3ဂိုးနှစ်ဂိုးဖြင့်အနိုင်ရရှိခဲ့ပါသည်။မနေ့ရွှေမြောင်ကစားတဲ့ပွဲစဉ်မှာဂိုးပေါင်းနဲ့3ဂိအကွာကနေပိတ်သိမ်းခဲ့ရပြီးမြေချော်ခဲ့တဲ့မင်းမိုးအောင်ဆိုတဲ့အကြောင်းကိုပြသပေးခြင်းဖြစ်ပါသည်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။